မင်္ဂလာညချမ်းပါခမရနေပြည်တော်မိုးလေဝသနေစလာဗီတာညွှန်ကြားမှုဦးစီးဌာနမှ၂၀၂၄ခုနှစ်မလာ၂၈ရက်နေ့ည9:00နာရီချိန်ထုတ်ပြန်တဲ့မိုးလေဝသတတိယမြောက်ကိုတင်ပြပါပါမယ်ခမရဒီကနေ့ရက်6နိုင်ကိုယ်ချိန်တန်တားရရှိခဲ့တဲ့အမြင့်ဆုံးအပူချိန်များမှာနေပြည်တော်နဲ့ရန်ကုန်မြို့တို့မှာ38ဒီဂရီဆယ်စီယက်100ဒီဂရီဖာရင်ဟိုက်စီနဲ့မန္တလေးမြို့မှာ39ဒီဂရီဆယ်စီယက်101ဒီဂရီဖာရင်ဟိုက်ကိုပြကြပါပါတယ် တိက္ကိညာရဲ6နာရီခွဲချိန်မိုးလေဝသကြော်မှုမှဖမ်းယူရရှိတဲ့ပုံရ။အင်္ဂလာပင်လယ်ဩလဲပိုင်းမှာတည့်ရနေငယ်ဖြစ်ထွနေပြီးကပလီပင်လယ်ပြင်နဲ့ကြံမင်္ဂလာပင်လယ်ဩတို့မှာတည့်ရတင်တင်မှာအသိတို့တနေပါရဲမြန်မာနိုင်ငံပေါ်မှာတော့ချိန်ပြနေမှာမိုးရင်တော်များဖြစ်ထွမှုအောက်ရောက်နေပြီးအဆိုပါမိုးရင်တော်များယူလျာယာနေရာတချို့မှာ လိပင်းများတိုက်ခဲ့ခြင်း၊လိပင်းတဲ့အတူထေချုံခြင်း၊မိုးချိုးပြစ်ခြင်း၊လျှက်စည်းလက်ခြင်း၊ပိုရီချွေခြင်းနဲ့နေရာွက်ကြားမိုးထေချုံရွာခြင်းစတဲ့မိုးလေဝသပြစ်စင်များဖြစ်ပေါ်နိုင်ပါတယ်။ကြံဒီတာတွေမှာသယံနေငယ်မှာသယံတင်တင်ဖြစ်ထွနေတာကိုတွေ့ရပါဗါတယ်။မင်္ဂလာပင်လေဩအချိန်ရတော့မင်္ဂလာပင်လေဩအလေးပိုင်းမှာသယံနေငယ်ဖြစ်ထွနေပြီးကပလီပလီပင်နဲ့ကြံမင်္ဂလာပင်လေဩတို့မှာသယံတင်တင်မှာအသိဥတ္တန်နေပါဗါတယ်။ မြန်မာပြည်လေပြည်မှာလှိုင်းနေငယ်မှာလှိုင်းအတင့်အသင်ရှိပါပဲလှိုင်းမြေမှာမြန်မာကမ်းရေတလျှောက်နဲ့ကမ်းလွန်လေပြည်တို့မှာ၄ပေမှ9ပေခန့်ရှိနိုင်ပါတယ်မနက်ပြန်မုန်တိုင်းချင်းတီခတ်မှန်းချက်များအနေနဲ့အရတော့ခြေပြည်တွေမှာနေရာကြကြနေကချင်းပြည်တွေစကိုင်းနေဒိတာကြီးမလေးဒန်ဒိတာကြီးမကွေဒန်ဒိတာကြီးခြေပြည်တွေမြောက်ပိုင်းနဲ့တနင်္လာဒိတာဒိတာကြီးတို့မှာနေရာကွက်ကြားမိုးနှင်းငယ်ထစ်ချုံယွာနိုင်ပြီးရခိုင်ပြည်နယ် နေပြ <Five pressing Prem West> ီးတော့ချက်မီနဲ့တောင်းပိုင်အရှိပိုင်းကဲရပြီ ਨੇ ပကောတိုင်းဒိတာကြီးရန်ကုန်တိုင်းဒိတာကြီးကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာသိရတဲ့တင်တင်အဖြစ်တော်ကအေရဝတီတိုင်းဒိတာကြီးမှာအများဖြစ်တာယာပါမယ်နေပြည်တော်နယ်အနီတွိုင်းမနက်ပြန်တော်မိုးလေဝသအခြေအနေခတ်မှာကြမှာတင်ရတင်တင်ဖြစ်တော်မှာပဲအမြင့်ဆုံးအပူချိန်မှာ38ဒီဂရီဆယ်စီယက်100ဒီဂရီဖာရင်ဟိုက်နဲ့အနည်းဆုံးအပူချိန်မှာ 20°C 68°F ရှိနိုင်ပါတယ်။ရန်ကုန်မြို့နယ်အနီးတစ်ဝိုက်မနေ့ကတည်းကမိုးလေဝသအခြေအနေခန့်မှန်းရမှာလဲတည်ငြိမ်တည်ငြိမ်ဖြစ်တော့မှာပဲ။အမြင့်ဆုံးပူချိန်မှာ 39°C 94°F နဲ့အနိမ့်ဆုံးပူချိန်မှာ 20°C 68°F ရှိနိုင်ပါတယ်။မန္တလေးမြို့နယ်အနီးတစ်ဝိုက်မနေ့ကတည်းကမိုးလေဝသအခြေအနေခန့်မှန်းရမှာလဲတည်ငြိမ်တည်ငြိမ်ဖြစ်တော့မှာပဲ။အမြင့်ဆုံးပူချိန်မှာ 30°C 104°F အနေဆုံးအပူချိန်ပါ 24°C 85°F ရှိနိုင်ပါတယ်နောက်နေ့အတွက်ခမန့်ချက်အနည်းငယ်အရတော့နေပြီးတော့စကိုင်းနေဒိတာကြီးအောက်ပိုင်းမန်လီဒန်ဒိတာကြီးမကွေဒန်ဒိတာကြီးဘကိုဒန်ဒိတာကြီးအေယော်ဒန်ဒိတာကြီးနဲ့ဂျန်ဂွန်ဒန်ဒိတာကြီးတို့မှာနေ့အပူချိန်များအနည်းငယ်တိုးလာနိုင်ပါတယ်1024ခုနေအေဘီလာအတွင်းဖြစ်ပေါ်လာနိုင်တဲ့အဲနီညိုအခြေအနေတွေ အိဂရာနေစီအပူပိုင်းပစိဘိတ်တမုတ်တရားရဲ့ပင်လယ်မျက်နှာပြင်ပူချိန်နဲ့လေထုပြည့်စင်များမှာအာတင်တင်မှာအာနိုင်ငယ်ရှိတဲ့အဲနီညိုချေနေမှာရှိနေပါရယ်နိုင်ငံတကာမိုးလေဝသဌာနများရဲ့တင်ချပုံစံပြမော်ဒယ်များခန့်မှန်းကြရာ2024ခုနှစ်အေဗီလာအတွင်းအာနိုင်ငယ်ရှိတဲ့အဲနီညိုချေနေသူရောက်ရှိနိုင်တယ်လို့ခန့်မှန်းရပါရယ်အဲနီညိုဖြစ်စဉ်ဟာပစိဘိတ်တမုတ်တရားမှာဖြစ်ပေါ်တဲ့ဖြစ်စဉ်ဖြစ်တော့လေအဆိုပါအဲနီညိုဖြစ်စဉ်ကြောင့်အကြိုးတရာမှုမှာ ကျေပွရာအဖြစ်ဘိုးရတော်မှုမုံမမှန်ခြင်းနေဘူးချိန်များမြင်ပါခြင်းမုံတိုင်းဖြစ်ပေါ်မှုများမုံမမှန်ခြင်းမိုးကောင်ရေရှားခြင်းစသည်အစွမ်းရမှုလေးဝတ္ထုဖြစ်စဉ်များဖြစ်ပေါ်နိုင်ပါတဲ့သူဖြစ်ပါ၍မိမိတို့တက်ဆိုင်ရာကဏ္ဍများအလိုက်ကြုံတင်ပြင်ဆင်နိုင်ကြပါရန်အသိပေးအပ်ပါသည်အင်ဂျိုဖြစ်ပေါ်မှုနဲ့ပတ်သက်တဲ့အခြေအနေများအားအခြေအနေတစ်ပြေးညီဆက်လက်ထုတ်ပြန်ပေးသွားမှာဖြစ်ပါရဲအခုနေမြတ်ရတာတော့ဒီကနေ့ည9:00နာရီချိန်ထုတ်ပြန်တဲ့မိုးလေဝသတတိယအပတ်ဖြစ်ပါရဲကိုစိတ်နှဖျားကျမ်းမာချမ်းသာကြပါစေခင်ဗျာ